Okay. Aduh, rosé, mari pung tu pung, ingin try lagi mana? Biar malay sudo. Ada di bawah thala bawah, no? Aduh, pung tu pung gu. Adi mah, jadul mah. Mungkin apa pula di kau ni life jam ni mula. Aduh, pung yang ni thau cilai. Pung ni thau cilai, tu life jam tu cilai. Biar ni life jam, biar tiga life jam mana? Jadul, apa yang umi yau sini no? Apa yang yau lu sini? Apa yang ah umah? Apa yang ni yau lah ni? Ni apa yang di sini? Lidia palau. Malu, nak kan terai dah ni? Ay sini yang mini yau. Bapak lah. Ajar lu, apa yang tenang tu yau sini? Tu ini ni ni pihun, yade. Amai mungkin dia. Okay, no. Apa dia? Dia down down ni bayi macam sini. Nenek lu, kau nenek asuh, nenek kau nenek tali, nenek nenek jadi selawa. Oh, awal sini awal tali side selawa. Atau di mana di mana dia di lu itu, atau di lu down ini dia, cuma lau, di mana down ini. ไอ้ดอกแกปงโอ้เสียดมาล้อเสียเจ้าแม่ดีใจแม่มีเมียแม่ก็ไล่ก็เสียเจ้าแม่เลิกไปแล้วก็เจ้าเนาะใช่ไหมโอ้เจ้าว่ามาสิยังมาสิเจ้าเฟรสตี้ตี้ตี้เอาไปลุงยูรู้แล้วเนาะอะไรวะลุยไว้ยูรู้แล้วเนาะก็มีส่วนลุยไว้แล้วลุยไว้แล้วก็จะรออะไรมาใส่ไว้เต็มเราจะทักก่อนละไอ้ใส่ไว้เต็มเราจะเทไล่อินเชอร์โอเคเอาไปใส่ไว้เตี้ยวละวิไอ้ยาวละเรสมาเปล่าเปลี่ยนพอบีโดมุดดูเนี่ยวันนั้นเสาร์วันเสาร์มาสุดเทไล่ อะไรที่เขาทำมาเขาอ๋อมาสู่ดีใจยากเนาะอะไรที่จริงๆแหละทุกว่าว่าปรมารุงาปรมารุงางาดูดีมาบางทีเลี้ยงสุขสิ่งเบน่าในวิโดแกวิโดจะเข็ดอะเนาะจะเข็ดอะตู้ดอที่มาเจอเสียมาไอ้ก็เลยเลทเทอร์สุดดีเด็กก็เอาเชื่อผัวขัดว่า เวลาเนี่ยเล่ที่เป่ามีตาว่าป่ามาเลยตัวบอกล่ะอะไรส่วนอันนี้เดียวจะตัดแต่เปลี่ยนมีก็เปลี่ยนเวียนเบียร์ก็จริงนะเอ้ยอารมณ์เปลี่ยนเวียนเบียร์เปลี่ยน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 
บอกไปแล้วอ่ะกูกูแท้แต่ไอ้หี้อันนี้ทาเนี่ยกูปုံเนี่ยอ่ะอิ่มไม่ปี้อยู่ส่วนสายยอดอติขอไล่ไอ้สายยอดอติแท้มากูรู้ตัวเฉยไล่อ่ะสุดปูกาวนะนี่สุดรู้สิปုံอ่ะญิณาเนเนจีนี่แหละญิณาจีนี่แหละไอ้หี้แท้ไล่ได้คามากูอ่ะไอ้หี้เนี่ยดิกูเนี่ยขาวเนี่ยอ่ะฟิไซจ่องสุดแล้วไอ้หี้กูเฉ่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 แล้วไปส่วนไอ้หี้เนี่ยตะละหลอกนี่ไปจั่นเนาะหรอดิออกก็ดิด่าดิไม่ป่าတော့บ่ป่าล่ะบ่ป่าတော့ไอ้ลูกผิดเลยสุดรู้สิปู่โหสายยอดติก็ปู่ไอ้สายยอดติเดียวปုံเทไล่พี่ไอ้จีบาเทไล่อ่ะมาลูๆเฉยตีว่าพี่ส่วนปู่กูลูๆเนี่ยเปลี่ยนเฉยล่ะอ่ะสุดยาหอบเนาะอะล่ะตะเฉยอ่ะดากูผัดตาก็ปะเป็ดเลยผัดตาเยดิลูกจาแท้มาผิดเนี่ยไอ้ลูกမျိုးเปลี่ยนผัดตาเยอะล่ะกูตีสิจินน่ะตะเฉยเนาะนี่จินน่ะหอบพี่รอบต่อคู่อ่ะคุณน่ะมินุเปียวๆนี่แหละเนาะมินุเปียวๆนี่แหละเสียอ่ะอะล่ะเปียวมั้ยลีเสียไม่ပြောอ่ะดิมึงอ่ะอะห่าไปပြောนะก็ขัดตาหอบพี่อะแล้วฉันรู้ปုံนี่ปုံนี่ลบไปว่ะพี่เนาะอะกูใส่ใจลบไปว่ะพี่เนาะใส่ใจลบไปว่ะพี่สูรู้สิงสิมั้ยอ่ะสิได้คํามาตะมูสิอ่ะกูลงว่าเปลี่ยนเสียหมูတော့ลงว่าใส่ใจผิดไปสูยไอ้ลูกซี้ด่าตะมูเนาะกูอ่ะใส่ใจไม่ผิดเลยอ๋อเปลี่ยนเปลี่ยนแล้วซะไปสิดีเด้
သဘောပေါက်လားအေးလက်စားပဲရှိသေးတယ်နည်းနည်းဟိုဟိုနားနည်းနည်းဒီနည်းနည်း live ပြပြအောင်မယ် live ချိန်အောင်မယ် live ပြပြဖို့ကြံသေးတယ်ဒါပေမဲ့ကိုကမအားတော့ဘူးအပြင်သွားမှာအဲဒါအဲ့လိုမျိုးတော်လကောင်းဒါမှမဟုတ်လဲကိုခဏနားမယ်တော်လကောင်းအဲ့လိုမျိုးဆိုရင်စေတာတမျိုးတမျိုးနဲ့စေရဟုတ်ပြီနော်ကဲအဲ့တော့ကြည့်အခုကကဲထားပါတော့ဒီပုံကဆရာဟိုလုပ်ဖို့ကြံသေးတယ်ပေါ့လုပ်ဖို့ကြံသေးတယ်အဲ့တော့မင်းတို့ကိုကြာခါရပုံမှန်တိုင်းစီကတိုင်း CS စီကန်လာတယ်ကြာလို့စီပုံမှန်ထားလိုက်မယ်ဆိုအဲဒီဘက်ဒီမှာခဏထားလိုက်မယ်ဒီကနေ့ခဏထားလိုက်အဲဟုတ်အမကြည့်နာမည်ပါပြောင်းလို့ရတယ်เนาะအဲ့တော့နာမည်ကအီဒီပဲเนาะညီမသာဖြစ်အီဒီပဲထားလိုက်เนาะအီဒီလိုပဲအဲ့တော့ဒီမှာ Photoshop PSD PDDသူရဲ့ format ကအဲ့ဒီ format နဲ့ဟိုကဆေးရတယ်ဘာဖြစ်လို့လဲဆိုလို့ရှင်ငါတို့ကဒီမှာပြင်တာမပြီးသေးဘူးပြင်တာမပြီးသေးတာဖြစ်တဲ့အတွက်ဒီကောင်နဲ့ဆေးအဲ့တော့ဆေးလိုက်မယ်နော်ဆေးဟုတ်ပြီဆေးလိုက်ဆေးပြီးတော့အဲဒီကောင်ဆရာဆေးပြီးတော့ဒီကောင်ဆရာပိတ်လိုက်နော်ပိတ်လိုက်ဒါဆိုရင်မင်းတို့ကကွန်ပျူတာထဲမှာမင်းတို့ဆေးထားတာမင်းတို့ပတ်ကြည့်ကြဟာတမလားခုနကဆရာ ED နဲ့ဆေးတာတို့လားအဖြစ်အနေနဲ့ပဲပေါ့ပုံမပေါ်ဘူးဒီလိုပုံမပေါ်ဘူးဘာဖြစ်လို့လဲသူ့ရဲ့ file size ကို file size ကိုကြည့်လိုက် PSD file ဖြစ်နေတယ်သူ့ရဲ့ file type ကเนาะအဲ့လိုဝင်မကြည့်လဲဒီမှာတွေ့ရပါ PSD ဟုတ်တော့เนาะဒါဆိုရင်ဒီလိုပုံပေါ်တဲ့ကောင်တွေကဘလို့လေးတယ်ဆိုတော့ပုံပေါ်တဲ့ကောင်တွေရဲ့ format ရဲ့ type က JPG ဖြစ်လာ JPG file ဟုတ်ပြီဒါဆိုရင်ဒီလိုစေးတာဒီပြုလုပ်ဖို့ကြံသေးတယ်မပြီးသေးဘူးเนาะလက်စားမတက်ရသေးဘူးအဲ့လိုအနေထားမျိုးမှာဒီလိုအနေထားနဲ့စေးရမယ်အဲ့လိုအနေထားနဲ့စေးရမယ်ပုံတော့မတွေ့ရဘူးပုံတော့မတွေ့ရအောင်ဆိုတော့ဘယ်လိုလုံးမတွေ့အောင်ဆို Photoshop ကိုအရင်ဖွင့် Photoshop ကိုအရင်ဖွင့်တော့မှာ file ထဲကိုဝင် open ထဲကိုသွားအဲ့ဒီ open နေပြီးတော့ပြန်ယူထဲအဲ့ဒီအိုက်တော့မှတွေ့ရမယ်နော်အိုက်တော့မှတွေ့ရမယ်အိုက်တော့မှကုလို့တို့ပြင်လို့ရပြီတဲ့ဒီမှာကြည့်ဒီကောင်လေးကိုဆရာရွှေ့ပြအောင်ကြည့်ရွှေ့လို့ရပြီပြင်လို့ရပြီကုလို့တို့လုံလို့ရပြီဘာကြောက်လဲဒီမှာလေယာကိုကြည့်လေယာ1 background ဒီလိုမျိုးပေါ့တွေ့လားကုလို့ပြန်ပြင်လို့ရပြီဟုတ်ပြီနော်ကဲအဲ့ဒါကိုကဲထားလိုက်ပါတော့အဲ့ဒါတိပြီနော်တိပြီနော်မပြီးသေးတဲ့ပုံလက်စားမတက်ရသေးတဲ့ပုံဆိုအဲ့ဒီတိုင်းပဲဆေးရမယ်ဒါပေမဲ့ပုံတော့မပေါ်ဘူး Photoshop ဖွင့်မှဒီထဲကိုခေါ်တဲ့မှာပုံတွေ့ရမှာဟုတ်ပြီလားဟုတ်ပြီဒါဆိုကဲဒီပုံကပြီးပြီပဲထားလိုက်တော့နော်ပြီးပြီဟုတ်ပြီပြီးပြီဆိုရင်ဆေးဖို့ဘာမှပြင်စရာမရှိတော့အားလုံး okay ပြီစိတ်တိုင်းကြပြီနော်အာသူများကလာလောက်တာပေါ့ကိုစီအခုကျင်တော့အာသူလက်စက်တက်အာကြိုက်တယ်ဟုတ်ပြီအဲ့ဒါဆိုသူထုတ်တော့ဒါဆိုလို့ရှိရင်file name ကိုဝင်မယ် CS နဲ့ပဲသွားမယ် file name ကိုပြောင်းလဲရတယ်မပြောင်းလဲရတယ်ဟုတ်ပြီနော်ကဲပြောင်းဟိုပြ ED1 လို့ထားပြလိုက်မယ်နော်နည်းနည်းတက်ကွက်ပြီးအောင်အဲ့တော့ format မှာတို့ change အဲ့ဒီမှာစပြီး change ပြရတော့မယ်အဲ့မှာ format မှာ JPEG တဲ့လား JPG တဲ့လားအဲအဲ့ဒီ format ကိုရွေးပြီးတော့မှစအဲ့ဒီခါကျကျူကဒီမှာအကွာလေဒီကအဲအာ high လာအမီဒီယာလိုလာပါလားအဲ့လိုမျိုးနော်ကိုကရေးမဲ့ဆိုရေးပါတော့ဒါပေမဲ့ high တဲ့ကောင်းပါတယ်နော်ပြီးတော့မှ okay နဲ့ဒါဆိုပြီးသွားပြီဒါဆိုရင်ပြီးသွားပြီတော့လည်းဒါကြာကစီအောင်ပြန်လိုက်မယ်ဒီနေ့ဟုတ်ဟုတ်ပြီဒါဆိုရင်ပါဟာပြန်ပါလားဆက်တော့ပါဆက်နော်ဒါဆိုရင်ပုံအနေထားတွေ့သွားအဲ့တော့ရင်ဖော်ကြည့်လို့လည်းရတယ်။အတူအပြင်ပြင်လို့မရတော့ဘူး။အတူကတော့ပြန်ပြင်လို့မရတော့ဘူးနော်။ပြန်ပြင်လို့မရတော့ပြင်မယ်ဆိုရင်ဘယ်လိုလုပ်ရမလဲ။အကုန်လုံးပြန်လုပ်ရတော့မှကြည့်နေ။အဲ့ဒီပုံပြန်ပေါ်ထည့်ကြအောင်။ဒါလေယာဝမ်းလေးပါရင်မရှိတော့ဘူး။မူတူနဲ့ရွှေ့ကြည့်မယ်။ရွှေ့လို့မရတော့ဘူး။ဟုတ်လား။ဒါ리고ပြန်ပြီးတော့ပြန်ပြုတ်ပြင်ရဆိုရင်ပြန်ဆက်လက်ရတော့ပြန်ဆက်လက်မှရတော့မယ်ပြန်ပြီးတော့မှ
လုံပြီးတော့ပြန်လိုက်ဆလမ်မအကူလူတာလိုက်ပြင်းဆိုတော့နှစ်ခါသုံးခါလုံရပါအောင်ဒီအားကြောင့်တေချာမအခုနီးနေစိတ်မတေချာသေးဘူးပြင်ဖို့ကြံသေးတယ်ဆိုရင်ပရမဆရာစေတဲ့ပုံစံအတိုင်းစေရမယ်နားလည်ပြီလားအဲ့ဒါဆိုလို့ချင်းမင်းတို့ကပြောနေတဲ့ဟာတွေဟာအဲ့ဒါဟောပါလားနော်ဒီတိုင်းဖွင့်ကြည့်လို့မပေါ်ဘူးဆိုလို့ဆော့တယ်ကိုပေါ်ထဲမှာပေါ်မှာနားလည်ပြီနော်ဟုတ်ပြီဒါဆိုရင်ဒီကြားထဲမှာတီးတန့်ရင်ဖြစ်နေရင်တီးတန့်ဆရာတို့ပြန်ဖြတ်ပေးရတယ်နော်အဲ့ဒါကိုသိစေချင်တယ်နော်နည်းနည်းလေးချက်ပြောလာကဲဟုတ်ပြီဒီပုံထားလိုက်ပါမင်းတို့ဆရာဖြတ်ပြီးတော့ဟာဖြစ်နေကြာမှာဆိုလို့ဆရာကြိုဖြတ်ထားတာရှိတယ်နော်ကဲမနော်ပုံကပုံကမှာ A4 ဆိုင်ရတဲ့မှာဆရာခေါ်ထည့်တာနော်ဒီတိုင်းလေးပေါ့အဲ့ဒါကိုဆရာတို့ကနောက်ခံထည့်ဟုတ်ပြီနောက်ခံခုနဒါကကိုချဲနောက်ခံကိုဆရာဘာယူချဲရအောင်ကျင်းအဲဒါကိုရအောင်ပါဘာလို့ဒီဘူးလားဒီဘူးလားဟေးရအောင်နာနေပါမလားဒီနေ့အလင်းရှိရနေရဟုတ်ပြီဒီမှာဟုတ်အကြောင်းကမင်းတို့မင်းတို့နည်းနည်းပို့ကြားပါဟုတ်ဟာမထားပါနော်တကြည့်နေအဲ့တော့ဆရာဒီမှာလောက်ထားတဲ့ပုံနော်အဲ့ဒါကိုမူတိုးနဲ့ဆရာဒီမှာဆွဲထည့်လိုက်နော်ဟုတ်ပြီရောက်လာပြီနော်တက်တယ်ထားပါတော့တက်ဒီညာလောက်မှာပြေတော့เนาะဆက်ရမတွေ့ရပါဘူးခဏချလိုက်မယ်ဒါဆိုရင်ပုံအရဆိုရင်လိုဖြစ်နေတယ်မကြည့်နေတယ်เนาะအဲ့တော့ control တင်ရဲ့တော့ပုံကိုနည်းနည်းပြီးပြီးတော့ဆက်ပေးရတယ်တိုက်တန်းပြည့်ကျောင်းတယ်ကျောင်းတယ်ကျောင်းအနောက်ပါလေကျောင်းအနောက်ပါအဲ့လိုအနေထားပဲသွားမယ်လေမဟုတ်လားကဲအဲ့လိုလို့ရမယ်နော်ဒါရပြီနော်ဒါရပြီဆိုရင်ပုံကနည်းနည်းခွေးပြီးတော့နောက်ကအဆင်ပြေလို့ရှင်းတယ်တူလားနော်အဲ့တော့ကဲပုံရဲ့အနေထားရဆိုတော့နောက်ကကောင်းလို့ကနည်းနည်းအလင်းတင်ပေးလိုက်အဲ့ဒါဆိုရင်နည်းနည်းအဆင်ပြေပါဘူးဟုတ်တယ်မလားတိုးတော့ဘာဖြစ်နေလဲဆရာမကြောက်တွေးရင်ကြောက်ဆရာအရေးကြီးပါရေးနေလူဆရာလူတော့အရေးကြီးပါညာအေးเนาะဒီမှာအဲ့ဒါကြောင့်အဲ့ဒါကြောင့်မလို့လဲဆရာကမင်းတို့ကိုဒီနေပူရဲ့ပုံဆရာရွေးယူတာဟောပါလားเนาะအခုအပင်ရှိတယ်အပင်တော်မှမှအရေးကြတယ်ပဲလူကအရေးမကြောက်ဘူးလူကအရေးကြောက်တယ်ဟုတ်လားပပယာဟုတ်လားဒါဆိုရင်အရေးကြောက်အောင်လုပ်ပြရအောင်ပါအဲ့ဒါချင်းဟုတ်ပြီနော်အရေးကြောက်လုပ်ပြရဒါဆိုရင်လူရဲ့လီယာကဒီကောင်အဲ့တော့လူရဲ့လီယာကိုဆရာတို့ control G လီယာနောက်တစ်ခုထပ်ခေါ်လိုက်တာအဲ့တော့နှစ်ကိုယ်ခွဲလုပ်တယ်ဆိုတာဒါမျိုးပဲဟုတ်ပြီလားနော်အဲ့တလက်စားလည်းပြောသွားမယ်နော်တလက်စားလည်းပြောအောင်နော်တေချာလေးလိုက်ပြီးတော့ဒါပေမဲ့ပုံစံအတူတူဖြစ်နေတယ်မတူအောင်ဆရာဖတ်ပြအောင်ကြည့်နေ control t right လေအဲ့ဒီမှာအာ c horizontal line ကိုဆက်တက်ကြည့်လာပါဖေး horizontal အဲ့ဒါဆိုရင်ဟုတ်ဘက်မတူတော့လေ तू อ่ะဒီဘက်ကိုနည်းနည်းပြီးဆောင်းတယ် तू อ่ะဒီဘက်ကိုပြီးဆောင်းတယ်အနေထားမျိုးကြိုက်တဲ့ပုံစံအနေထားမျိုးတော့ပေါ့လားနော်ထားပါတော့ဒီတိုင်းလေးဒီတိုင်းလေးကိုဆရာပါလုပ်မယ်ဆိုအရာကိုတင်ပူလို့ထဲရပါပါအရေးကြဖို့အတွက်လောက်ရတော့ကျောင်းကြီးကျောင်းပြန်လေဆက်မင်းကိုရှာရင်းဆရာအမြင်လေးကန်ကြီးလူရေကန်ကြီးလူကန်ကြီးလူတွေလဲဆရာလေးပါအေးအလောက်ထားတာနော်
ါရပြီးတော့အဲ့ဒီကောင်ဘာလုပ်မလဲဆိုရှင်ကျွန်တော်တို့မှာ image တွေဝင်မယ် adjustment တွေဝင်မယ် black and white ကိုတောင်းမယ်ပြီးရင် okay ပြီးမယ်ဒါတော့အပြင်းလေးဖြစ်သွားပြီနော်ဒီလိုဖြစ်သွားပြီဆိုရင်တကား control m မဲလိုက် image ဆော့ချလိုက်မယ်ဟုတ်နော်အဲလာမယ်ကွာမပြီးသေးဘူးကွာမင်းကပြင်တော့မဲဟိုကျိုးပြီးတော့အဲ့ဒါပေါ့မပြီးရင်ပမာပမာမမြင်စီနဲ့ဆိုတော့အဲ့ဒါပြိမ့်ပါလေဒီအဖွဲဟုတ်နော်နောက်ကိုပူလိုက်အဲဒါဆိုနောက်ရောက်လာဟုတ်လားဒီဥပ္ပဒေမှာကြာတယ်လေတွေ့ပြီဟမ်အပင်တော်ဒီဘက်ကြာတာလူလည်းဒီဘက်ကြာပါဗောအပင်ကဒီဘက်ကြာပြီလူကဒီဘက်ကြာပါဘယ်လိုလဲအင်းလည်းလုံးနည်းလည်းလုံးနည်းလည်းလုံးဘာဒီဘာသူအဲ့ဒီအဲ့ဒီကြာနေတာအေးပါကဲအဲ့တော့မှအေးပါအဲ့တော့မှဘာဆက်လုပ်မလဲဆိုတာဆက်ကြည့်မယ်အဲ့ဒါကိုလူကဘာလုပ်ရမလဲဆိုနည်းနည်းလေးရမ်းမင်းလေးတဲ့ဟုတ်လားဒါဆိုဒီနေရာမှာဖေးဖေးမှာတရားရရင်တော့ဖြစ်နေတယ်ဟုတ်ပြီชอชะไลอ่าโตดีเลยเสี่ยตรงอ่ะอเมนอืมเอาล่ะครับจ้าตะกรุอยากโบ้ป่ะพี่เนาะโบ้อ่ะเสี่ยอ่ะโกปုံกูไอ้โหลนูเลิกไล่ตะกรุลงปုံพี่ยามั้ยนอกขันตะคุกูเท่มั้ยไอ้โหลอเยจาได้อนิถาเลิกอ่ะเสี่ยตะกรุลงป่ะช้าได้ไม่ใช่ไม่ใช่ไม่ใช่กูบอกกูอยากกูปုံกูเลิกอ่ะส่งเนี่ยตัวเนี่ยตะกรุลงปုံป่ะอยากโอ้อยากเลยYeah.